ပေးသမအလုံးမင်းမင်္ဂလာပါရှင်ရွာကုတ်ချန်နယ်ကျမရေကနာစီစဉ်ကနေဒီနေ့မှာတော့မြို့သမီးများစုဖြစ်တဲ့မင်းရဲ့သွေးဆုံးကင်ဝေဒနာတက်တာပြောက်ကင်းစေနိုင်တဲ့နည်းလမ်းနဲ့အတူချစ်ပြားထောက်လေးခြင်းရဲ့အကျိုးကျေးဇူးတွေကြောင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်နေ့စဉ်နေ့တိုင်းအချိန်9မိနစ်မှ10မိနစ်လောက်ပေးရုံနဲ့ချစ်ပြားထောက်လေးခြင်းကပြုလုပ်ရုံဖြင့်ကြောက်ကပ်ကိုအားဖြည့်ပေးပြီးခန္ဓာကိုယ်တစ်ခုလုံးမှာသွေးလည်ပတ်မှုစနစ်ကိုမြင့်တင်ပေးကသွေးကြောဆိုင်ရာယောဂါတွေကိုအထူးကာကွယ်ပေးပါတယ်။ကောင်းကျိုးတွေကတော့နေ့စဉ်ချစ်ပြားထောက်လေးခြင်းကံလုပ်ခြင်းအပြင်မိမိရဲ့နှလုံးခုန်နှုန်းကို1မိနစ်တိုင်းအချိန်150ထိန်းထားနိုင်မှာပါ။ဒါမှသာခန္ဓာကိုယ်နှလုံးအတွက်အကျိုးပြုတဲ့သွေးတွေဟာနှလုံးကြွက်သားများကိုအောက်ဆီဂျင်လုံလောက်စွာပံ့ပိုးပေးနိုင်ပြီးနှလုံးယောဂါနဲ့နှလုံးသွေးကြောဆိုင်ရာယောဂအမျိုးမျိုးတို့ကနေကာကွယ်ပေးနိုင်မှာဖြစ်ပါတယ်။ကြောက်ကပ်ချိုးတဲ့ခြင်းသည်ဒူးများနာခြင်းအားနည်းတာဖြစ်တတ်ပြီးအသက်ရှူမြန့်ခြင်း၊နေခြင်းအသက်ရှူချက်ခြင်းနဲ့ညအချိန်မတော်စီးသွားခြင်းစတဲ့လက္ခဏာတွေရှိပါတယ်။ချီပြားတော့လေးခြင်းငင်းကိုနေ့တိုင်းပြုလုပ်တဲ့အခါမှာကြောက်ကပ်ချူအိုင်ကိုတန်ဆွမ်းစေပြီးကြောက်ကပ်အားကောင်းစေပါတယ်ရှင်။သွေးပြန့်ကြောတွေကိုကာကွယ်ပေးနိုင်ပြီးအောက်ပိုင်းနာကျင်ကပ်ခဲခြင်းနဲ့ထုံကျင်ခြင်းကိုရှောင်ကျဉ်နိုင်ကခန္ဓာကိုယ်အောက်ပိုင်းရှိသွေးလည်ပတ်မှုကိုမြင့်တင်ပေးနိုင်တဲ့အတွက်အောက်ပိုင်းလက်ချောင်းများနဲ့သွေးစီးဆင်းမှုတို့ကိုထုံးမွေစေခြင်းအောက်ပိုင်းထုံကျင်မှုတို့ကိုအထူးတက်တာစေပါတယ်။အမျိုးသမီးတွေပြုလုပ်ခြင်းအပြင်အမျိုးသမီးယောဂမိရဲ့ယောဂဓမ္မတာမမန္နာအသက်ကြီးပိုင်းသွေးဆုံးကန်ယောဂတွေပေါ်ကောင်းမွန်တဲ့ကုထုံးနဲ့ကောင်းမွန်တဲ့ကျန်းမာရေးအကျိုးသက်ရောက်မှုတွေညာစွာရရှိစေပါတယ်နေ့တိုင်းဒီလေးခြင်းငန်းကိုပြုလုပ်ခြင်းအပြင်ခြေတလုံးကျွတ်သားတွေရဲ့နောက်ကျောကိုလေးကျင်ပေးနိုင်ပါတယ်နာရရှိစီးကျိတ်ရောင်ခြင်းတွေအထူးကောင်းမွန်ပြီးကြောက်ကပ်ကိုတန်ဆွမ်းစေကစီးသွားခြင်းကိုချုံးမွေစေပါတယ်လေးဖြတ်ခြင်းကိုကာကွယ်ပေးနိုင်ပြီးအုံနောက်ထဲမှာရှိတဲ့သွေးလည်ပတ်မှုကိုလှုံ့ဆော်ပေးပါတယ်။ကောင်းမှုရာခြေလက်ထုံကျင်တာတိတိတသာသွေးပောင်ချိန်တက်တာသွေးတိုးတာတွေကိုနေ့စဉ်5မိနစ်မှ10မိနစ်အချိန်လှုံ့ဆောင်ပေးခြင်းဖြင့်လေဖြတ်တာကိုပါကာကွယ်ပေးနိုင်ပါတယ်။ခြေပြားထောက်လေးခြင်းကဟာပောင်ရင်ကနေစအိုကိုမြှောင့်ပင့်ပေးလိုက်သလိုဖြစ်ပြီးလေကောင်းယောဂါဖြစ်ပွားမှုကိုကာကွယ်ပေးနိုင်ပါတယ်။နီလန်းတွေကတော့ပထမအဆုံးခြေဆုံးကိုဆုပ်ပြီးရက်လိုက်ပါချီပြားကိုအားဆိုင်ပြီးချီပနောက်ကိုမတင်ပါပြီးရင်ဖြင်းညင်းစွာပြန်ချပါအဲ့ဒီလိုပုံစံအချိန်20ကနေ30ပြုလုပ်ရမှာဖြစ်ပါတယ်မားလိုက်ချလိုက်ပြုလုပ်ရမှာပါဒုတိယနည်းလမ်းကတော့ချီပြားထောက်ပြီးချီလမ်းရေ30ကနေ50ရှောက်ရမှာပါခဏနာမယ်ပြီးတဲ့အခါမှာကိုကမလျှောက်နိုင်ရင်ခဏနာပြီးကိုရဲ့ကိုလေးချိန်ကိုထိညှိပြီးရှောက်ရမှာပါလဲကြမှာစိုးရင်ရလို့ပါရှင်10မိနစ်ကနေ15မိနစ်ရှောက်ပြီးရင်ပေါ်ပါလာတယ်လို့ခံစားရပါမယ်သတိပေးချင်တာကတော့အသက်ကြီးသူတွေဟာယခုလိုလေးချိန်ကလုပ်မယ်ဆိုရင်မိသားစုတွေအနားမှာရှိနေရပါမယ်ဥပမာရက်တာမမှန်တာမရက်နိုင်တာဆိုလဲကြတတ်ပါတယ်ဘေးမှာလူရှိပြီးရှောက်မယ်ဆိုရင်တော့9မိနစ်ကနေ10မိနစ်ဆိုလုံလောက်ပါရဲ့ရှင်အရင်အားဆိုင်ပြီးချီချင်းဝက်ကိုမထိခိုက်ပါစေနဲ့အယူကြီးပေါင်းရှိတဲ့အသက်ကြီးသူတွေဒီလေးချင်ငန်းကိုမပြုတ်လို့တင်ပါဘူးရှင်ဆက်လက်ပြီးအမျိုးသမီးများစုဖြစ်တဲ့မိရဲ့သွေးဆုံးကန်တဲ့ဝေဒနာကိုအရှင်းပြောက်ကင်းစေနိုင်တဲ့နည်းလမ်းကတော့အမျိုးသမီးအများစုဟာအသက်40ကျော်လာပါကအမျိုးသမီးယောဂတဖြစ်သောသွေးဆုံးမိရဲ့ကန်တဲ့ဝေဒနာခံစားရတတ်ပါတယ်ဒီဝေဒနာကိုတတ်တာပြောက်ကင်းစေတာကတော့နွားနို့တပိတ်တာသို့မဟုတ်နှစ်လီတာခန့်ဘဲဥစဲလုံးကြောက်ပြုံသည့်ခန့်ငယ်ငယ်တလုံးတို့ကိုတရက်ကိုတစ်မျိုးသုံးရက်စားသုံးပေးရမှာပါပထမနေ့မှာနွားနို့တပိတ်တာသို့မဟုတ်နှစ်လီတာခန့်ကိုတရက်တည်းကုံအောင်တောက်ရပါမယ်ဒုတိယနေ့မှာဘဲဥပြုံစဲလုံးကိုကုံအောင်စားပြီးတတိယနေ့မှာကြောက်ပြုံသည့်ကိုအခွန်နွားအစိထုတ်ပြီးအသားကိုကျိတ်ဆက်နေမှွေကအရေးစစ်တောက်ရပါမယ်ထို့သုံးမျိုးကိုရမကြပဲစက်တိုက်စားသုံးပေးခြင်းဖြင့်အမျိုးသမီးတို့ခံစားရတဲ့မိရဲ့သွေးဆုံးကန်ယောဂါကိုတိတာစွာတတ်တာပြောက်ကင်းစေပါရဲ့ရှင်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်တည်းအချိန်ပြည့်ပြီးနားဆင်ကြည့်ရှုနေကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲကိုရောစိတ်ပါကျန်းမာကြပါစေရှင်